ိုက်မိကြပါကျွန်တော်ကဟိုနာကြော်ရင်မန္တလေးရဖြစ်ပါတယ်ကျွန်တော် API Enter မြန်မာရဲ့ Server Trainer တရားဖြစ်ပါတယ်ကျော်ဒီနေ့မှာ Line Mode ကလေးလာနေကြတဲ့ Workshop ဆရာညီကိုတွေဘွားတို့ညီကိုတွေကိုကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော် Fz V3 ပေါ့နော် Fz V3 မှာကျွန်တော်အချက်မီအသေးလေးနဲ့ပြီးရင် ABME မပြောက်ဘူးပေါ့နော်အသေးလေးနေရပေါ့နော်အဲ့ဒီပြဿနာလေးကိုကျွန်တော်ကအဖြေရှာပေးပဲဗျာနော်အဖြေရှာကျွန်တော်ဖြေရှာလေးကိုကျွန်တော်နဲ့တူကျွန်တော်တင်တန်းသားတွေကိုကျွန်တော်တင်ကြိုင်းနဲ့ပဲကျွန်တော်က live မှာလေ့လာကြရင် workshop ဆရာညီကိုတွေအတွက်ကျွန်တော်ကမျှဝေပေးလိုက်ပဲဗျာနော်အဲ့ဆိုကျွန်တော်နဲ့တူလေ့လာလိုက်ကြအောင်နော်ဒါတော့ကျွန်တော်တို့ဒီမှာ Fz V3 ပေါ့နော်Fz V3 မှာဒီမှာအချက်မီအသေးလေးနဲ့ ABME ကလည်းကျွန်တော်တို့ဒါကတော့ကျွန်တော် ABME ကကျွန်တော်တို့ကဆက်နိုးထားရင်မမောင်းသေးဘူးပေါ့နော်လုံးဝဘိန်းမလိမ့်နေရင်တော့ဒီကောင်လင်းနေမယ်ဘိန်းလိမ့်တာနဲ့ကျွန်တော်တို့ကီလိုမီတာဒီကီလိုမီတာတက်လာတာနဲ့ဒီမီကပျောက်သွားမှာပေါ့နော်အဲဒါပေမဲ့ကျွန်တော်တို့ကစီးလေဒီမီက ABME ကမပျောက်ဘူးပေါ့နော်မပျောက်ဘူးပြီးရင်ကျွန်တော်တို့ဒီမှာအချက်မီအသေးလေးနဲ့အဲ့ဒါကိုကျွန်တော်က reset ချလိုက်တယ် reset ချတယ်လောလောဆယ်မှာဒီကောင်ကပျောက်သွားတယ်ဒီကောင်ကတော့မပျောက်ဘူးမောင်းလည်းမပျောက်ဘူးเนาะပြီးရင်ဒီကောင်ကပြန်ပေါ်တယ်ခဏနေရင်เนาะဘာလို့လို့ဆိုတော့ကျွန်တော်ကြားပြန်ကြည့်လိုက်တဲ့ခါကျမှကျွန်တော်သူ့မှာဗာ error တက်တာဆိုတော့ကျွန်တော်တို့ကဟို mileage sensor ပေါ့เนาะ VS sensor ဆိုင်ကအမြန်လုံးတိုင်း sensor error လာလာပြတယ်ပေါ့เนาะအဲ့မှာကျွန်တော်ကြည့်လိုက်တဲ့ခါကျဒီမှာတီချာမောင်းကြည့်လိုက်တဲ့ခါကျတော့ဒီမှာကီလိုမီတာမတက်ဘူးပေါ့เนาะခုတိုင်းကျွန်တော်ပြမယ်ရှေ့ဘင်းလဲကြည့်ပါဦးရှင်လေဒီမဲ့ရှင်လေလေကျွန်တော်တို့ကဒီမဲ့ဟောမဖြစ်ဘူးကီလိုမီတာမတက်ဘူးပေါ့နော်အဲ့မတက်တဲ့တော့ဒီမှာ ABME ကလည်းအသေးလေးနေတယ်မပြောက်ဘူးအဲ့ဒါကိုကျွန်တော်ကအဖြေရှာပေးမယ်နော်ကျွန်တော်တို့ live မှာလင်းလိုက်ကြ one shot ဆရာကြီးကိုဗျာကျွန်တော်ညှောက်ပြီးပါနော်ဒီကြောင်းလောဆယ်ကျွန်တော်ဒီဟာကို reset မချသေးဘူးဗျာကျွန်တော်တို့သူ့မှာကျွန်တော်တို့mile လေးမတက်တဲ့ဟာကိုကျွန်တော်တို့ကီလိုမီတာမတက်တဲ့ဟာကိုအရင်ဆုံးစစ်မယ်နော်အဲ့မှာကျွန်တော်ဗာအတွေ့တုံဆိုလို့ရှိရင်ကျွန်တော်ဒီမဲ့ तू ကကျွန်တော်တို့ဖောက်တွေပြင်းလာတယ်ဆိုတော့เนาะဖောက်တွေပြင်းလာတယ်ကျွန်တော်ကြီးလိုက်တဲ့ခါမှာဖောင်းနေတာ तू ဖောင်းနေမဟုတ်တော့ဘူးเนาะဒီမှာဖောင်းနေတာအဲဖောင်းနေတာ तू ဖောင်းနေမဟုတ်တော့ဘူးကြားတော့လေးပြေးတာ तू ဖောင်းနေမဟုတ်တော့ဘူးဒီမှာဒါကကျွန်တော် ABS ပေါ့เนาะ ABS system ပေါ့เนาะဒီကောင်ကဒီထဲမှာပဲကျွန်တော်တို့ကကီလိုမီတာလဲဒီတည်းပဲအလုံးလုံးသွားတယ်ပေါ့เนาะအဲဒီတည်းနေမှာပဲကျွန်တော်အလုံးလုံးတယ်ပေါ့เนาะအဲအဲ့ဒါကိုကျွန်တော်တို့ဒီမှာကြီးလိုက်မယ်ဒီမှာကြည့်လိုက်မယ်ဆိုရင် तू ကဘယ်လိုလုပ်ဆိုရင်ဒီမှာကျွန်တော်မြင်အောင်ပြပေးမယ်ဗျာဒီမှာဒါလေးကကျွန်တော်တို့ဒီမှာဒီအပြားလေးဈေးပြားလေးနဲ့ကျွန်တော်ဒီကောင်လေးကဝေးနေရအောင်နော်ဝေးနေတဲ့ခါကျတော့ကျွန်တော်တို့က तू ကကျွန်တော်တို့ကညှို့ကွိုင်းတယ်ပေါ့နော်တန်လိုက်ညှို့ကွိုင်းတယ်လှုပ်လှုပ်တာဖြစ်တယ်အဲ့မှာကျွန်တော်တို့ကဘယ်လိုဖြစ်လာလို့ဆိုတော့ဒီကောင်ဝေးနေတဲ့ခါကျတော့ကျွန်တော်တို့ကဟိုမညှို့နိုင်ဘူးပေါ့နော်ဒီတန်လိုက်ညှို့ကမညှို့နိုင်ဘူးအဲ့မှာကျွန်တော်တို့ကီလိုမီတာတွေမတက်တော့ဘူးဖြစ်သွားတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ပြပေးမယ်နော်အဲ့ဒါကိုကျွန်တော်ဒီဟာလေးတွေကျွန်တော်ပြန်ကြောင်းကြည့်မယ်နော်ဟုတ်ပြီအဲ့ဒါဆိုကျွန်တော်ဘိန်းလေးဖြုတ်ပြီးတော့ကျွန်တော်ဖောင်းလေးတွေပြန်ပြီးချိန်ပေးမယ်နော်ဟုတ်ဖောင်းဖို့တရားသူ့ original ဘုတ်တင်မဟုတ်တော့နော်ကျွန်တော်တို့ဒီမှာဖောက်ချက်တွေကိုဖြတ်ပြီးတော့မှကျွန်တော်ထည့်ထားတွေ့ရတယ်ပေါ့နော်ဒီမှာဒါတွေဝါချာတွေရောသူခံထားတယ်ဒီမှာကြည့်လိုက်အောင်နော်အဲ့ဒါတွေကအထူပါမညီတဲ့ခါကြတော့ကျွန်တော်ဘာဖြစ်တုံဆိုလို့ရှိရင်ကျွန်တော်အဲ့ဒီဟာမိုင်းလေးစင်တာကိုကျွန်တော်အလုံးမလုံးဘူးဖြစ်သွားပါတော့เนาะအဲ့ဒါကိုကျွန်တော်တို့ချိန်ပေးလိုက်မယ်เนาะပြီးဒါဆိုရင်ကျွန်တော်တို့ဒီမဲ့ဒါဆိုရင်ကျွန်တော်တို့မဲ့အခွာဝေးပေါ့เนาะအခွာဝေးဟိုနည်းနည်းကတ်သွားပြီเนาะဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တို့ဒီမဲ့ကြည့်မယ်เนาะကြည့်မယ်တောက်ဖွင့်လိုက်ပြီเนาะတောက်ဖွင့်လိုက်ပြီဒီမဲ့အချက်မီရသေးတယ် reset မချသေးလို့မပြောင်းသေးရเนาะဒါပေမဲ့ကျွန်တော်တို့ကီလိုမီတာတက်တာနဲ့ဘေးလဲလို့ကီလိုမီတာတက်တာနဲ့ကျွန်တော်တို့ကဒီမှာဒီ ABME ပျောက်သွားမှာဟုတ်ပြီလက်ကြည့်ပါဦးโอเคဒီမှာကီလိုမီတာတက်လာပြီကီလိုမီတာလည်းတက်လာပြီကျွန်တော်တို့ဒီမှာ ABME လည်းပျောက်သွားပြီပေါ့နော်ဒါဆိုဒီမှာကျွန်တော်ကီလိုမီတာကြီးတက်လာပြီနော်ဒီမှာဘိန်းလက်ရနဲ့ကျွန်တော်တို့ဘိန်းလက်ရနဲ့ကျွန်တော်ကီလိုမီတာတက်လာပြီအဲ့ဒါနဲ့ကျွန်တော် ABME ကပျောက်ပြီးရမှာနော်ဟုတ်ပြီဒါဆိုပုံမှန်အနေထားဖြစ်သွားပြီဒီအချက်မီသေးလေးနာကိုကျွန်တော်က reset ချပြီပေါ့နော်ဟုတ်ပြီအဲ့ဒီဘူးဒီမှာကျွန်တော်ဆက်ထိုးမယ်ဆိုရင်ကျွန်တော်တို့ဒီမှာဖိနိုင်ကုန်အောက်မှာပေါ့နော်ဖိနိုင်ကုန်အောက်မှာဒီနားလေးမှာကျွန်တော်ဒီလိုထိုးကောင်းနေလေးပါတယ်ဒါကကျွန်တော် 160 ကျွန်တော်ကလစ် 160 ထိုးကောင်းရယ်ပြီးရင်ကျွန်တော်တို့ဒီမှာဟိုခင်းရင်ကျွန်တော်တို့ဒီ Fz V3 လို့နော်ကောင်းဘတ် V3 လို့မှာဗာရှင် 3 မှာထိုးတဲ့ကောင်းတယ်နော်သူကမော်ဒယ်မြင့်သွားဟုတ်ပြီထိုးမယ်
ဟုတ်ပြီအဲ့ဒါဆိုကျွန်တော်ဒီမှာဒါရင်လောချစ်တဲ့ဝင်မယ်ပြီးရင်ကေလိုင်းနဲ့သွားမယ်နောက်ပြီးရင်ကျွန်တော်ဒီဘက်ကပါပြီနော် Yamaha Yamaha ဆိုကျွန်တော် Yamaha ထဲဥသွားမယ်နော် Yamaha ထဲဥသွားမယ်ပြီးရင်ကျွန်တော်ဒီမှာ X Smart ထဲဝင်မယ်မဲ X Smart ထဲဝင်မယ်နော် Okay နေလိုက်မယ်ဟုတ်ပြီသူ့ကိုအဲ့ဒါကျွန်တော်ကြည့်ကြည့်မယ်အဲ့ဒါကြည့်ကြည့်မယ်ဆိုဒီမှာကျွန်တော်တို့ဒီမှာ budget speed တယ်နော်ဒီမှာ VR စင်တာပေါ့နော် VR စင်တာအဲ့မှာစင်တာအဲ့ဒါတက်နေနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ရော်ဇက်ချပြလိုက်မယ်ရော်ဇက်ချမယ် okay ကျွန်တော်တို့ဒီမှာချက်မီကြည့်မယ်ချက်မီပျောက်သွားပြီနော်ဟုတ်ချက်မီပျောက်သွားပြီရော်ဇက်ချသွားပြီဆိုနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဘန်းနဲ့ထွက်မယ်ထွက်ပြီသူ့ရဲ့အဲ့ဒါရှိသေးလားကျွန်တော်ကြည့်မယ်အဲ့ဒါဆိုလို့ရတာနော်ဒီမှာမရှိတော့ဘူးနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဆက်ပြုတ်လိုက်တော့နော်ဒါဆိုရင်ဒီမှာသူ့မှာအချက်မီလည်းပျောက်သွားပြီနတ်ဘူးပြီဒီမှာကျွန်တော်သောက်ဖွင့်လာတယ် ABM ကြောင်းပျောက်ကြည့်မယ်နော်ဟောဒီကောင်မောင်းပြီမှာကီလိုမီတာဟိုကဖြစ်မှာကျွန်တော်ပျောက်မယ်နော် Okay ရပြီချမယ်ခဏဟုတ်ပြီနော်အဲ့ဒါမီလည်းပျောက်သွားပြီ ABM ကြီးလည်းကျောင်းငိမ့်သွားပြီဗောနော်ဒါဆိုရင်ပုံမှန်တိုင်းဖြစ်သွားပြီကီလိုမီတာလည်းတက်သွားပြီဗောနော်ဒါတော့ကျွန်တော်တို့ဒါဟိုဖြစ်ခဲတဲ့အာဗောနော်ဒါပေမဲ့ရှေ့ဘင်းကြီးပါဖြောက်တဲ့ခါမှာဖောင်းသူဖောင်းလေးသူ့နေရာနဲ့သူမဟုတ်တဲ့ခါတွေမှာကျွန်တော်တို့အဲကျွန်တော်တို့အဲစင်တာကကျွန်တော်အာယုံခံမှုနည်းပြီးတော့ကျွန်တော်တို့ဖြစ်လာတဲ့ပြဿနာဗောနော်အဲ့ပြဿနာကိုကျွန်တော်ကအဖြေရှာပေးတာဖြစ်ပါတယ် line ပေါ်လေးလံကြဆရာတွေကျွန်တော်ဗီဒီယိုလေးကို WhatsApp group ထဲမှာများများလေး share ထည့်ပေးကြပါနော်ကျွန်တော်တော့ဟိုနာကျော်ကြီးမန္တလေးရဖြစ်ပါတယ်ဒီပြန်တဲ့မြန်မာရဲ့စားပွဲအထွေထွေတရားဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နော်